ဝါခ si <Rick Warren. S 1> ီးနေစေတော်ရေရကျက်တိက္ခာရယစီယာကြီးဥအောင်တညပါတာပြန်သည် The purpos driven life Rig Warren အမိပုံဒရန်ကိုနားလေချင်း ကိုယ်တော်ဒီအကျွန်ုပ်ရဲ့ကြောက်ကဲ့ကိုပင်ဖန်ဆင်း၍အမိဝမ်းထဲမှပင်ကျွန်ုပ်ကိုဖုံးတော်မူပြီးဆာလံအခန်းကြီး139အငယ်3တင်တူတွေကသာလျှင်တင်ဖြစ်နိုင်သည် ဤကမ္ဘာလောကတည်း၌ကျွန်ုပ်တို့၏ပုံတူကိုယ်ပွားများမရှိစေဖို့အတွက်ဖျားသခင်သည်ကျွန်ုပ်တို့တဦးချင်းစီကိုပုံထုတ်ဖန်ဆင်းခဲ့သည်၊သင်တို့တမှုထူးခြားဖြစ်စေသည့်တပ်ပေါင်းဆောင်နှင့်တစ်ထရေအားတိကျတူလိသည်ဟု၍မြည်သူများမရှိပါ၊ဆို့လို့ဒီမှာသင်ကားပြအတုံးတော်ခံရန်ဖျားသခင်စီမံထားသည့်အခမ်းကဏ္ဍကိုကဘာပေါ်ရှိမြည်သူတဦးတယောက်ကမျှဝင်ရောက်ဆောင်ရွက်နိုင်မည်မဟုတ်ပါ၊ခရစ်တော်၏ကိုခန္ဓာကိုသင်ကားသာတမှုထူးခြားစွာပြုနိုင်မည်အထောက်အကူပြုနိုင်မှုကိုမပိဆက်လင် အတင်းတော်ဒီပါမများလုံနိုင်ပြီမဟုတ်ပြီတမချန်းကစုကျေးစုတော့အထူးထူးအထူးထူးရှင်ညာတော့လေအမှုအထူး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 ရှင်ညာတော့လေပြုပြင်ခြင်းအမှုအထူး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 ရှင်ညာတော့လေတစ်ကောအခန်းကြီးစနစ်ငွေ5မှ6ခုမိတ်ဆော်ထားဤပြီးခဲ့သောအခဏကတွင်ကျွန်ုပ်တို့သည်မိမိဝိညာဉ်စုကျေးစုများနှင့်သိန်း၄လုံးသားကိုလည်လာခဲ့ပြီးဖြစ်သည်ယခုအခါမှာတော့ဖရားသခင်တို့အစီခံခြင်း၌သိန်းပုံတံ Shape နဲ့ဆိုင်သောအချက်များကိုလည်လာကြမှာဖြစ်ပါသည် ပုန်တရာမိမိစွမ်းဆောင်နိုင်မှုများကိုအသုံးဖြူခြင်း။သင် í စွမ်းဆောင်နိုင်မှုများဆိုဒီမှာသင် í မွေးရပါပင်ကိုစွမ်းရည်များပင်ဖြစ်သည်။အချို့သောသူတို့မှာပင်ကိုအပင်စကားပြောကောင်းလွန်းလှပါရဲ့။သူတို့ဒီအမိဝမ်းထဲကစကားပြောရင်ထွက်လာခဲ့သည်လား။အချို့သောသူတို့မှာအာဇာနည်ပသက်၍ပင်ကိုကအစွမ်းဆဆရှိပြီးရုပ်ခန္ဓာဖွဲ့စည်းတိစပ်ပုံဒီလေ။သူတစ်ပါးထက်တာလွန်ပြီးအချို့လူမှာ သင်္ချာဘာသာရဲ့၌၎င်းအချို့တို့မှာတိဂီတ၌၎င်းအချို့တို့မှာစစ်မှုပညာရဲ့၌၎င်းတာလွန်ထူးချွန်ကြ၏။ဘုရားသခင်သည်ဝိပု၉ကိုယ်ွယ်မှုအတွက်ဒေတော်နှင့်ဒေတော်တစားများကိုဖန်တီးပြည့်ဝသောအခါကိုတော်သည်အတက်နှင့်အမျိုးမျိုးသောအလုတ်ကိုထူးချွန်စွာလုံတတ်မြီအောင်ဉာဏ်ပညာနည်းတကားသိပ္ပံအတက်အမျိုးမျိုးကိုအမှုပညာနှင့်လက်မှုပညာတွေတို့အားပြီးတော်မူ၏။ယခုခေတ်အခါတွင်လည်းဘုရားသခင်သည်မိမိကိုလူတို့အသိခံနိုင်မိအောင်ဤကဲ့သို့သော အစွမ်းဆာများနှင့်ထောင်ပေါင်းများစွာသောစွမ်းရည်စုစည်းသူများကိုအနှင်းဆဲပင်ဖြစ်သည်ကျွန်ုပ်တို့၏အစွမ်းဆာအားလုံးသည်ဘုရားတိက္ခာမလာဤအပြစ်ပြုရန်အတုံးပြုသောအစွမ်းဆာပင်လင်ဘုရားတိက္ခာမလာဤသူအစွမ်းဆာများကိုမမှန်မကန်အသုံးချခြင်းအလွဲသုံးစားပြုလုပ်ခြင်းပင်ဖြစ်သည်တမန်ဆန်းက သူတို့ပေးတော်မူသောဂျေစုတော်အတိုင်းငါတို့သည်အ ती အတိအပြားပြဆုများကိုခံရသည်ဖြစ်၍ဟုမိတ်ဆုထားဤတင်းပင်ကိုအစွမ်းဆာများသည်ဘုရားသခင်ကပေးထားခြင်းဖြစ်သောကြောင့်၎င်းတို့သည်အေးပါသည်ကဲ့သို့ဝိညာဉ်စုဂျေစုများပမာဝိညာဉ်တော်ကြားပါရှိ၏။တခုတည်းသောအခြားနာမှုမှာသူပင်ကိုအစွမ်းဆာများကိုမွေးရပါဖြင့်ရရှိထားခြင်းဖြစ်သည်။လူများစွာအစီခံမှုမပြကြခြင်း၌ပေးလိပေးထားရှိသောစင်ကြယ်မှ ကျွန်ုပ်တို့မှာပြည့်ရเสียပါအစွမ်းဆောင်းမှမရှိဘူးဟုရေဖြစ်သည်။ဤစင်ချိန်မှာရေစရာကောင်းလာပြီ။တင့်ကျွေးနိုင်ရှိနေပြီ။ငိန်တက်နေသောအတုံးမပြုတ်သေးသောမပွင့်ချရသေးသောအတိမတ်ပြုတ်မပေါ်ထွက်ရသေးသောအစွမ်းဆာများသည့်ဓာဇင်ပေါင်းများစွာမှာကယာနှစ်ပင်ချွေးရှိနေတတ်သည်။တင်းသောပေါင်းနာလေထားသည့်ထက်များစွာသားလွန်သောကျွမ်းကျင်မှုအပိုင်းအစအမျိုးမျိုး900မှ1000အထိသည့်တာမန်လူသားများပင်ပိုင်ဆိုင်ထားသည်ဟုလ ీల ာတွေးရှိကြများစွာကအချင်းရှာဖော်ပြနေကြပါသည်။ အပေါ်မှာအဖစ်ဆိုရင်တင်းအုံနောက်ဒီဂတိတရားမကတော့အချက်လက်များကိုတင်းစေထားနိုင်သည်တင်းဤစိတ်ကတစ်ဆက်ကမှပင်ဆုံးဖြတ်ချက်ပေါင်း1900ကို gain တွေ့ဖြစ်ရှိနိုင်၏တင်း၎င်းဒီအနဲ့အသက်အမျိုးပေါင်း1000ကျော်ကိုခွဲခြားနိုင်၏တင်းလက်ဒီလည်းတလက်မအထူအရာဝိတုတစ်ခုဤ2900ပုံတပုံကိုလည်းစမ်းသက်သိရှိနိုင်သည်တင်းရှာသည်ရေအစနှစ်တန်းနှင့်ရောထားသော တွင်နေစီတစားဤအရာတာကိုလည်းသိနိုင်သည့်တင်းဒီမယုံနိုင်လောက်အောင်အစွမ်းဆာပေါင်းများစွာနှင့်ဖွဲ့စည်းထားသောဘုရားတစ်ခင်အံပွဲဖန်ဆင်းခြင်းလက်ရာတစ်ခုဖြစ်သည့်အတင်းတော်ဤတာဝန်တရမှတင်းဤအစွမ်းဆာများအောဖော်ထုတ်ပြီးဘုရားတစ်ခင်တို့အစီခံမှုထမ်းဖို့အခွင့်ပေးရန်ဖြစ်သည့်အစွမ်းဆာတစ်ခုရေးစီကိုဘုရားတစ်ခင်တကောတော်အတွက်အသုံးပြုနိုင်သည့်ရှင်ပိုးလူကဘုရားတစ်ခင်တကောတော်ကိုထောက်၍ခတ်သိမ်းသောအမှုကိစ္စကိုပြုကြတော့တစ်ကောခန်းကြီး30အငွေ32ခုဆို၍ အမှောင်ချမ်းလေးတွင်ဆုံးရည်အမျိုးမျိုးတို့ကိုဗျာဒခင်မှမိမိတကိုးတော်အကြား အထုံးဖြူချောင်းဖော်ပြထားသောဆန်မူနာပုံသက်တီးများနှင့်ပြည့်နေနေသည်။တမချန်း၌ဖော်ပြထားသည့်အစွမ်းဆော့အမျိုးမျိုးတို့မှအနေငယ်ကိုဖော်ပြရမည်ဆိုလျှင်အမှုပညာဆိုင်းဤပိတုကအတက်ပညာအုတ်ချုပ်ရေးမုတ်ဖုတ်ခြင်း၊လှေသိန်းမောဆောက်ခြင်း၊တကြားလုံးလုပ်ခြင်း၊အချီတင်စကားပြောဆိုခြင်း၊ဒီဇိုင်းပုံစံထုတ်ခြင်း၊အလောင်းများမပုတ်အောင်စီစီရင်ခြင်း၊ဇာရိုးပန်းထိုးပပုထုခြင်း၊လေယာစိုက်ပြိုးခြင်း၊ငားမြားခြင်း၊ပန်းဥယျာန်စိုက်ပြိုးခြင်း၊ဥဆောင်ခြင်း၊စီမံခန့်ခွဲခြင်း၊ပိယံအတက်တိဂိတာဆက်ဆူခြင်း လနဲ့တီထွင်ထုတ်လုပ်ခြင်းအချို့အတက်စီးထုတ်ပုံဆွဲခြင်းအပြင်ဆိုက်ခြင်းသဘာဝတရားနှင့်ဘဝအခြေပဲကိုစမ်းသစ်ရှာဖွေခြင်းလက်မှုပညာတီထွင်ခြင်းပြည်ပေါ်ကအတက် လီလိုချင်းရောင်းဝယ်ဖောက်ကားချင်းစစ်မှုထမ်းချင်းအထေချုပ်ချင်းတွင်တင်ချင်းစာပိေးတာချင်းနှင့်ကြပြဆက်ဆူချင်းအစရှိသည်တို့ဖြစ်သည်။တမန်ကျန်းကပြုပြင်ခြင်းအမှုအထူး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 ရှိ냐တော့လေခက်သိန်းသောသူတို့၌ပြုပြင်သည်။တမညာကိုပြုပြင်တော်မူသောဘုရားရှင်တင်းအေးချင်းကျွမ်းကျင်မှုများထွန်းလင်းတောက်ပနိုင်ပို့နှင့်တင်းကတမှုထူးကြအောင်ဆွမ်းဆောင်မှုပြုနိုင်မည်အခမ်းကဏ္ဍများဟာဘုရားရှင်ရဲ့အသိတော်မှရှိနေပါသည်ထိုနေရာအခမ်းကဏ္ဍကိုရှားဖွေဖို့ကတော့တင့်တာဝင်တာဖြစ်သည် ဗျာဒခင်သည်အချို့သောသူတို့အားငွေကြီးအမြောက်များရှားဖွေနိုင်သောအရေးချင်းကိုပေးထာသည်မောရှိကဣတရေလအမျိုးသားတို့အားတင်းဖျားဒခင်ထာဝရဗျာဒခင်ကိုသာအောက်မေ့ရမည်အကြောင်းမူကားစီးစိမ်ရတတ်သောအစွမ်းတတ္တိကိုဗျာဒခင်ပေးတော်မူ၏ဤဤချင်းရှိသောပုဂ္ဂိုလ်များသည်စီးပွားရေးလုပ်ငန်းတည်ထောင်ခြင်းရောင်းဝယ်ဖောက်ကားခြင်းတို့၌တစ်ဖက်ကမ်းခတ်ထူးချွန်၏အကျိုးအမြတ်များစွာကိုခံစားရ၏တင့်မှာစီးပွားရေးလုပ်ဖို့အရေးချင်းရှိနေလျင်ထိုဤချင်းကိုဗျာဒခင်တကိုယ်တော်ထင်ရှားဖို့အတွက်အထောက်ပြုသင်သည် ဘလူအတုံးပြူနိုင်မည်နိ။တင်းဤရေချင်းကိုဘုရားသခင်ထံမှရကြောင်းဥစွာသဘောပေါက်နားလည်ပြီးဘုရားသခင်ကိုသာချီးမွမ်းစရာဖြစ်စီပါ။ဒုတိယအနေနဲ့တပားသူတို့ဤလိုအပ်ချက်များကိုဖြည့်စီရန်အစီခံရန်တင်းဤစီပွားရေးလုပ်ငန်းကိုအတုံးပြူပြီးမယုံကြည်သူတို့အားတင်းဤယုံကြည်ချက်ကိုဝေငှပါ။တတိယအချက်အနေနဲ့အကျိုးအမြတ်ထဲမှာအ ਨੇ စုံဆေဘို့သူတို့ကိုဘုရားသခင်ကိုဝိပြုကူကွယ်ခြင်းအပြုမှုတရားဖြစ်ပြီးလူပါ။နောက်ဆုံးအနေနဲ့ဥစ္စာဓနကြွယ်ဝဖို့တည်ထောင်သူအဖြစ်ထက်နိုင်ငံတော် တီတောင်သူဖြစ်လာဖို့ရည်မှန်းချက်ဆမှတ်ပါဤအကြောင်းရာ ਨੇ ပတ်သက်၍အခန်း33တွင်ထပ်မံရှင်းပြပါမည်ကျွန်ုပ်လှုပ်ဆောင်ရန်ရှိသောအရာသည်ဘုရားသခင်ကကျွန်ုပ်ကိုလှုပ်ဆောင်စေခြင်းသောအရာဖြစ်သည်ဤက바မြေပေါ်၌တင်တူးသေးသော်လည်းတင်းအဆွမ်းဆာအရေးချင်းကိုအတုံးပြူနိုင်သူဖြစ်သည်မြေသူကားမြင်တင်လှုပ်ဆောင်အမိအခန်းကဏ္ဍကိုမလှုပ်ဆောင်နိုင်ပေ အဘေကြောင့်ဆိုတော့တင်အားအနှင်းထားသောတမှုထူးကြသည့်အရေးချင်းသည်သူတို့မှမရှိတဲ့အတွက်ကြောင့်ပင်ဖြစ်သည်။တမန်ကျန်ကဘုရားရှင်သည်တင်အားကိုရောဤအလိုတော်သို့လိုက်မီအောင်တင်လိုအပ်သည်မဟုတ်ပြုပြင်ပြင်ဆင်ထားသည်ဟုမိန့်ဆိုထား၏။တင်သက်တာအတွက်ထားရှိသောဘုရားရှင်အလိုတော်ကိုရှာဖွေတွေးစီရန်အလိုငါတင်သည်ကောင်းမွန်ထူးကြွန်စွာလုံနိုင်သောအရာသည်အပေအာဖြစ်သည်ကို၎င်းတင်ပိုင်ပိုင်နိုင်နိုင်မလုံနိုင်သောအရာသည်အပေအာဖြစ်သည်ကို၎င်းအလေးနဲ့ထား၍စဉ်ဆက်တင်သည် ဖီးယားသခင်ဒီတဲ့အားဒီဆိုရတော့တေးတန်တာမပေးထားရင်တင်းတီးဝိုင်ဆိုကျော်ဖြစ်လာဖို့ညှော်လိနေမည်လည်းမဟုတ်ပါအလုတ်တခုကိုလှုပ်ဆောင်နိုင်ဖို့နှင့်တင့်တော်တော့အရေးချင်းတင်မှာမရှိရင်ထိုအလုတ်အတွက်တင့်သက်တာကိုမြုံနှံထားဖို့ကိုတော်သည်ဘဲသောအခါမှတောင်းစုမည်မဟုတ်ပါစီးစိမ်ရတတ်သောတင့်မှာတကယ်ရှိနေသည့်အရေးချင်းများအားတင့်အသက်တာနှင့်ဖီးယားသခင်ကလှုပ်ဆောင်စီလိုသောအရာကိုအခိုင်အမာပြသနေ၏ထိုအရေးချင်းများကတင့်အသက်တာအတွက်ထားရှိသောဖီးယားသခင်၏အလိုတော်ကိုသိနိုင်ရန်တေးလွန်စားများပင်ဖြစ်သည် တင်ဒီဒီဇိုင်းဆင်စဲနိုင်ဖြစ်စီစုဆောင်ရေးနိုင်ဖြစ်စီပုံဆွဲခြင်းနိုင်ဖြစ်စီစီယံရေးနိုင်ဖြစ်စီထူးချွန်တော်သူဖြစ်ရင်တင်ပေါ်အတက်တာအတွက်ထားရှိတော်ဘုရားသခင်အကြံစီတော်နိုင်ထိုအေးချင်းကိုအတုံးချစီလို့ကြောင့်ကိုတေစာပေါ့ယူဆနိုင်မိသည်ဘုရားသခင်သည်အေးချင်းစွမ်းရည်များကိုအလဟတ်တက် အချင်းဒီမဖြစ်စေဘဲကျွန်တို့ကိုခွဲခတ်အမှတ်သားတော်မူရာအခမ်းကဏ္ဍမှာကျွန်တို့ဤအည်ချင်းများကိုလိုက်ဖက်အောင်ရှင်တွဲနေရချတော်မူ၏တင်းနိုင်ရှိတော်အည်ချင်းဆောင်းရည်များသည်တင်းပွားရှင်တန်ရည်တစ်ခုတည်းအတွက်သာအသုံးပြုဖို့ဘုရားသခင်ပေးထားသည်မဟုတ်ပါထို့ကြောင့်ရုပ်ကိုတင်းဤအမှုတော်ဆောင်ခြင်းအစီခံခြင်း၌အသုံးပြုဖို့ယံဘုရားသခင်ကပေးရထားခြင်းဖြစ်သည်ပေကျူးကတင်းတို့သည်စုကျေးစုတော်ကိုအတိအီခံရချသည်နှင့်အညီ ပြာတိကင်းအထူးထူးအပြားပြသောခြေဆုတော်ပန်းနာဆိုးကောင်းခဲ့သူအချင်းချင်းဝေငှပီးကမ်းကြလောဟုဆိုထား၏။ဣသအုကိုရေးသားခြင်းမှာပင်ဇလဘက်အသိတော်ဤအမှုတော်လုပ်ငန်း၌လူခွန်ထောင်နီးပါးကန်းတို့သည်မိမိတို့၏စွမ်းရည်များကိုအသုံးဖြည့်လျက်ရှိနေကြသည်။စီးရဲချို့တဲ့သောသူတို့အားပေးရန်အတွက်လာရောက်လှူထားသောကားများအုပ်ပြူပြင်ခြင်းအသိတော်များဝေနိုင်ရန်အတွက်အကောင်းဆုံးသောအယောင်းဝေလုပ်ငန်းကိုရှားဖွေခြင်းဥယင်ပြူပြင်ခင်းကျင်းခြင်း ဖိုင်တွဲများကိုစနစ်ကျစုစည်းခြင်းအမှုပညာဖန်တီးခြင်းအစည်းအဝေးများရေးဆွဲခြင်းအစာအုပ်ပုံစံထုတ်လုပ်ခြင်းဈေး market စောင်းရှောက်မှုပေးခြင်းအစားတောက်များပြင်ဆင်ခြင်းတချင်းများဆက်စပ်ရေးသားခြင်းတိဂိတတင်ချပိုးချခြင်းတရားဝင်ခွင့်ပြုမိန့်ရရန်စီမံချက်အဆူပြူချက်များရေးသားခြင်းအသိန်းဖွဲများအား နီပိလံပြပြုခြင်းတရားဟောခြင်းများအတွက်သူတည်တနာပြုခြင်းနှင့်ဘာသာပြဆိုခြင်းအစသဖြင့်ကျွမ်းကျင်ရာအလုံးယာပေါင်းများစွာကိုလှူဆောင်ရရှိကြ၏။တိင်ဝင်သူအစ်စ်များတို့အားလည်းသို့တော်ညာလည်းကောင်းစွာလုံနိုင်တဲ့ဘေးရာမဆိုးတင့်အသိန်းတို့အတွက်လှူဆောင်ပေးတဲ့ဟုပြောကြားထား၏။ပုံတံတန်တိပင်ကိုအသေးသေးကိုအသုံးပြုခြင်းကျွန်ုပ်တို့ဒီမိမိတို့တဦးချင်းစီကမိမိ့မျှတမှုထူးသူဒီကိုသတိမမူကြပါဘီ။ဤအချက်ကိုယထာဘုရားစစ အရှိကိုအရှိတိုင်းပေါ်ပြရမည်ဆိုပါလျှင်အချုပ်တော့တိပံပညာရှင်ချုပ်ကစကြဝဠာရှိအမှုံရှိရှိသမျှတို့သည်တင်းတမှုထူးကြမှုကအသက်တားဤတိပံနိစ္စအချက်ချက်ပင်ဖြစ်သည်။ဘုရားတခင်သည်တင့်ကိုပြုပြင်ဖန်ဆင်းစဉ်ကပုံစံခွက်ကိုအတုံးမဖြူခဲ့ပေ။သည်နှင့်ချွတ် subset တူသည်လေ။ ဤတိကားမြမရှိခဲ့သလိုဘဲတော့ကားမှလည်းရှိလာမည်မဟုတ်ပေ။တင်အနီနာဝင်းခြင်းကိုပဲကြည်လိုက်ပါအောင်။ဘုရားရှင်သည်အမျိုးအမေများပြားရှောင်လဲ့မှုကိုနှစ်သက်မြနိုးတီမှထင်ရှားလာပါ၏။ကိုရောတီကျွန်ုပ်တို့တအူးချင်းစီတို့အားတမှုထူးသောကိုရီကိုသွေးလက္ခဏာတို့ဖြင့်ပေါင်းဆက်က္ခာဖန်ဆင်းပြုပြင်ထား၏။ဘုရားတိခင်သည်မိမိပါတာတအူးတဲ့နေတတ်သောဘာတိပါတာများကို၎င်းသူတစ်ပါးနှင့်ရောရောနှောနှောနေတတ်သောတွင်ပွန်းပြောပြောသမာများကို၎င်းဖန်ဆင်းတော်မူ၏။ ကိုယ်တော်ဒီလုံရုပ်လုဆင်တိုင်းပုံမှန်လို့ရန်တာပြောမှုတဲ့တမယိုးကြသမားများကို၎င်း တံပြောင်းထွေလာအလို့အမျိုးမျိုးကိုလုရံနှစ်သက်တော်သူများကို၎င်းဖန်ဆင်းတော်မူ၏ကိုလိုတီအချို့တို့ကိုအတွိခေါ်တမအဖြစ်၎င်းအချို့တို့ကိုခန်းစားတတ်သူအဖြစ်၎င်းဖန်ဆင်းတော်မူ၏အချို့သောသူတို့မှာတအူးရေလုရသောအလို့ကိုအကောင်းဆုံးလှောက်ဆောင်တတ်သူလိုအချို့တို့သည်အသိအဖွဲနှင့်လှောက်ဆောင်လျင်ပို၍ကောင်းမွန်စွာလှောက်ဆောင်နိုင်သူများလည်းရှိကြသည်တမချန်းကဘုရားသခင်သည်လူအမျိုးမျိုးကိုတုံး၍ဤအဖုံဖုံအဖြစ်လှောက်ဆောင်တော်မူသည်ဤဘုရားသခင်တပါး၏က သူတို့အားလုံးတို့ဖြင့်မိမိ၏ရည်ရွယ်ချက်ကိုအကောင်အထည်ဖော်တော်မူသည်ဟုဆို၏။ဖျားသခင်သည်ပင်ကိုယ်အရေးတဝီအလုံးစုံတို့ကိုအသုံးပြုတော်မူသည်ဟုသောတက်တည်အများပြားကိုတမန်ကျန်ကဖော်ပြထားသည်။ပိတုသည်မျောလင်းကျထားတတ်သူဖြစ်သည်။ပေါ်လူအားစိတ်ဆိုးလွယ်သည့်ရေယမြီမှနှို့ငယ်တတ်သူဖြစ်သည်။တင်သည်တပည့်တော်၁၂ပါး၏မတူသောကိုယ်ရည်ကိုယ်သွေးတို့ကိုကြည့်တော်အခါအဘဲကြောင့်သူတို့သည်အချင်းချင်းပဋိပက္ခဖြစ်တတ်ကြသည်ကိုအလွယ်တကူတွေ့မြင်နိုင်၏။ မှုတော်လုပ်ငန်းအတွက်မှန်တီမှားတီဟုဆိုရမည်ပင်ကိုစရိုက်မရှိပါအတင်းတော်သည်ဟန်ချက်ညီပြီးမိမိဤအရာတာကိုထုတ်ပေးနိုင်ရအတွက်ကိုယ်ဤကိုယ်သူအလုံးစုံကိုကျွန်ုပ်တို့လိုအပ်သည်ကျွန်ုပ်တို့အားလုံးကအရာတာဓမျိုး၄းတာပေးနိုင်မည်ဆိုရင်ကဘာကြီးသည်အလုံးပင်ပြင်းကြီးညင်းငွေပွေများအရာတစ်ခုဖြစ်နေပေတော့မြည်ကာအားလျော်စွာလူတို့သည်အရာတာစေကိုဖော်ထုတ်ပေးနေကြပေသည် သိပေပိကုအေရီသွေးကတင်ဒီမိမိ၏ဝိညာဉ်စုကျေးစုများနှင့်စွမ်းရည်များကိုမြေကဲသို့အတုံးပြုမြည်မိတိညာမှာအတုံးပြုမြည်ဟုသောအချက်ဤအကျိုးတရားမှရှိဤဥမာအားဖြင့်လူနှစ်ဦးတွင်ဧဝင်ဂေရီလုပ်ငန်းအတွက်ဝိညာဉ်စုကျေးစုရှိကြသည်သို့တော့တဦးကဗာတိဗာတာနေတက်ပြီးတဦးကရွရွနောနောပြပြောနေတတ်သူဖြစ်ရင်ဤစုကျေးစုကိုအတုံးပြုပေါ်ပြပုံ၌မတူဘဲခြားနားသွားမြည်ဖြစ်သည် လက်သမားများသည့်တစ်သားအကြောတိုင်တွေလှောက်ရခြင်းကတစ်ကြောကိုကန့်လန့်ဖြဲ၍လှုပ်ချင်းထက်လွဲကူချောင်းကိုကောက်စွာတည်ကြသည့်ထုံနီတူစွာတင်းပင်ကိုဇိုင်းနှင့်ဆန့်ကျင်သောနီးဟန်နှင့်ပြုမှုဆောင်ရွက်ရန်တွန်းအားပေးခြင်းခံရသောအခါစိတ်တင်းကျပ်မှုစိတ်မတက်မသာမှုတို့ဖြစ်ပေါ်လာပြီးအာထုံမှုနှင့်စွမ်းအင်တို့ပိုစိုက်ထုတ်ရပြီးတော့ဤရလမှာလည်းအကောင်းဆုံးရလထွက်ပေါ်လာမည်လည်းမဟုတ်ပေထို့ကြောင့်တစုံတဦး၏လုပ်ငန်းကို လာယူတူပါလောက်ဆောင်ခြင်းကမြည်သသောအခါများအလုံးမဖြစ်နိုင်ပြီ။တင်မသူတို့၏ပင်ကိုအေးသေးမှရှိသောကြောင့်ဖြစ်သည်။ထို့ပြင်ဖျားသိခင်ကတင်အားတင်ဖြစ်သည့်အတိုင်းဖြစ်ဖို့ဖန်ဆင်းထားခြင်းဖြစ်သည်။တင်သည့်တပားသူတို့၏ပုံသက်သည့်စန္ဒမုနာများကို တေယံစီခုနိုင်ပါသည်သို့သောတိင္ကိုပြုပြင်ထားသောငကုပုံတရံအာဖြင့်ခံယူတေယံစီယူရမည်ယခုကိအခါတွင်တိင္ဤပင်ကိုစီရိုက်ကိုယီကူသွေးကိုနားလေစေရန်အထောက်ကိုပြုသည့်စာဥ္စာရန်ကရိယာများစွာရှိပေသည်ဖျက်ရှုလေလာခြင်းဖြင့်တိင္ပင်ကိုအည်အသွေးကိုရှားပွေတွှိစီပြီးပြားကျွမ်းမိတို့အသုံးပြနိုင်မိကိုဆုံးဖြတ်နိုင်ပေမည် ပြ <ís> so on on ားရှိခိုးကြောင်ပရင်စာဒီတို့တွင်ပုံဖော်ချိန်မုံထားသောမှန်ရောင်စုံကဲ့သို့ကျွန်တို့၏ပင်ကိုအေးတို့အမျိုးမျိုးအဖုံဖုံတို့သည်ဘုရားတိခင်အတင်းတော်ကိုအယောင်အသွေးဆုံလင်းစွာပုံစံမျိုးမျိုးနှင့်ထင်ဟပ်ကြပါသည်။ဤတို့ယောင်ပြန်ဟပ်ခြင်းကဘုရားတိခင်၏မိသားစုကိုနတ်ဆိုင်သောကောင်းကြီးဆုံလင်းမြားပြသောကောင်းကြီးများအောက်ကန်စားစေပါသည်။ကျွန်ုပ်တို့တဦးချင်းကိုလည်းကောင်းကြီးဖြစ်စေပါသည်။ ဘုရားသခင်ကတင်အားလှူဆောင်စီလိုသောအရာကိုလှူဆောင်ရခြင်းကလေအာရကျင်းဲ့ဖွဲ့ကောင်းလာပါသည်။ဘုရားသခင်ကတင်အားပြုပြင်ထားသောပင်ကိုအေးသွေးနှင့်ကံ့ညှီသောနိဟန်တိုင်းအမှုဆောင်ရွက်ရသောအခါတင်သည်စိတ်ချမ်းသာမှုအလိုပြည့်ဝမှုအချိုးမြတ်ဖြစ်ထွန်းမှုတို့ကိုတွေ့ကြုံခန်းစားရပါသည်။ပုံတံတန်မိမိအတွေ့ကြုံများအသုံးပြခြင်းတင်သည်တင်းဤအတက်တာ၌တွေ့ကြုံရသောအတွေ့အကြုံများစွာဖြင့်ပြုပြင်ပေါင်းသွင်းခြင်းခံခဲ့ရပြီဖြစ်သည်။ အဋ္ဋိကြုံများစွာမှတင်းအင်းနဲ့ထင်းချုံနိုင်စွာမရှိသောအဋ္ဋိကြုံများဖြစ်ပေသည်။ဘုရားရှင်ကမိမိရွယ်ချက်အတွက်တင်းအာပုံသွင်းရန်အလို့ငှာထိုအရာများကိုဋ္ဌိကြုံခွင့်ပေးထားခြင်းဖြစ်သည်။ဘုရားရှင်အတွက်အစီခံရန်တင်းပုံတရန်ကိုစီစစ်သုံးတက်ရာ၌တင်းအဋ္ဋိမှဋ္ဌိကြုံခဲ့သောအဋ္ဋိကြုံအနည်းဆုံး၆မျိုးနှင့်စီစစ်သုံးတက်ပါမည်။၎င်းတို့မှာမိသားစုအဋ္ဋိကြုံများတင်းမိသားစု၌အကြီးပြင်းလာရာ၌တင်းသည်ဘေးအရာကိုခံယူခဲ့ပါသည်လေ။ကျင်ညာဤအဋ္ဋိကြုံ တင်ချောင်းနေစဉ်ကတင်အနှစ်သက်ဆုံးသောဘာသာရေးများကအပေနီလုပ်ငန်းတွင်အတွေ့အကြုံမြည်သည့်အလုံးများကိုအထူးယောက်ဆုံးလှုပ်ဆောင်နိုင်သည်။မြည်သည့်အလုံး၌အပြုံ့မွေဆုံးဖြစ်သည်။ဝဉဉရေးရာအတွေ့အကြုံဖျားသခင်၏အဓိပ္ပယ်အရှိဆုံးဂုံလွန်ခဲ့သောအချိန်များကအပေနီအမှုတော်လုပ်ငန်းအတွေ့အကြုံအတိတ်ကဖျားသခင်ကိုမြည်ခဲ့သောအစီခံခဲ့ပါသည်။နာကျင်ပွေအတွေ့အကြုံများမြည်သည့်ပြေသနာထိခိုက်မှု စုတော်နဲ့စုံစမ်းနောက်ဆက်ချင်းများကခံယူခဲ့ရတဲ့အရာများကအဘယ်နည်း နောက်ဆုံးမျိုးစာဖြစ်သည့်나진보အဋ္ဋိချုပ်မျိုးကိုဘုရားတိက္ခိဒ္ဓအတုံးပြု၍တင့်ကိုခရိယံသာနာလုပ်ငန်းတို့ဖြင့်ပြင်ဆင်တော်မူ၏ဘုရားတိက္ခိဒ္ဓဤတိတိခိုက်နိနာမှုမျိုးကိုမျှအလဟတ်တံဖြစ်စေပြီအမန္တေရော့တင်းဤအကြီးမျက်ဆုံးသောအမှုတော်လုပ်ငန်းသည်တင်းဤအကြီးဆုံးသောစိတ်တိခိုက်나진ချင်းမှဖြစ်ပေါ်လာပွဲရှိသည်ဒေါင်းယောကလက္ခဏာမျက်နှာပြပြမျက်လုံးပိတ်ပိတ်အုံးတော်မမှန်ဘဲမှုေးဖွာလာခြင်းနှင့်မှုေးလာသောကလိရှိသောမိပါများကိုအလားတူကလိရှိသောဇနီးမောင်နှံထက်မိသူကပိုး၍ကောင်းစွာအမှုဆောင်နိုင်၏ အဲ့ဒီအကြီးအကဲဘဝမှလွမြောက်လာတော်မူတဲ့ထင်မြေသူကအယံပြဆလူကိုတာ၍ကောင်းကောင်းကုညီနိုင်မည်။ခင်မွန်းတဲ့ကအခြားမြို့သမီးနှစ်ဖောက်ပြန်ပြီးခင်မွန်းတဲ့이ဆွင့်ပြခြင်းကိုခံရသောအမြို့သမီးထက်အလားတူခံစားနေရသောအမြို့သမီးကိုမြေသူကတာ၍ကောင်းစွာအမှုဆောင်လိုက်မည်။ဘုရားသခင်၏တင့်အားနာခြင်းပွေအဋ္ဌိချုပ်များဟုတမင်တကာဖျက်တမ်းကွေးပြူခြင်းကတင့်အားဖြစ်သူတပားတို့အားပြုစုဖို့အလို့ငှာပြင်ဆင်ဖို့ဖြစ်သည်။ အမှန်တရားကငါတို့သည်ဘုရားသခင်၏ခြေဆွရောအာဖြစ်ကိုယ်တိုင်သက်တာခြင်းရှိတကယ်သို့စည်းရဲခြင်းအမျိုးမျိုးကိုခံရသောသူတို့အားတသက်သာစေနိုင်မည်အကြောင်းစည်းရဲခြင်းမျိုးမျိုး၌ဘုရားသခင်သည်ငါတို့အားတသက်သာစေတော်မူ၏ဟုဆို၏။ တင်သည်ဘုရားသခင်၏အထုံးဖြူခြင်းကိုခံရဖို့အမှန်တကယ်ဆန္ဒရှိပါကသင်ကောင်းစွာနားလဲသဘောပေါက်ထားအမိအမှန်တရားကြီးတရမှတင်အသက်တာရှိတင်ဖုံးွယ်ထားလိုသော၊သူ့မဟုတ်တင်မိပြောက်လိုသောသဘောမကျအဖြစ်ဆုံးသောသူ့မဟုတ်စိတ်မချမ်းမြေ့ဆုံးဖြစ်သောအထွဋ်အချုံများကိုဘုရားသခင်ကတပါးသူတို့ကိုတတသားစေဖို့အထုံးဖြူလိုသောအထွဋ်အချုံများဖြစ်သည်ဟုသောအချက်ပင်ဖြစ်သည်ထိုအထွဋ်အချုံများကတင်ဤအမှုတော်လုပ်ငန်းပင်ဖြစ်သည်ဘုရားသခင်မှတင်ဤနာခြင်းဝဲအထွဋ်အချုံများကိုအထုံးဖြူနိုင်ရန်အတွက် သင်မှာသူအကြောင်းအရာတို့ကိုလှလူလလဝေငှခြင်းတော့ဆန္ဒရှိရမြည်သူအကြောင်းအရာများကိုဖုံးကွယ်မနေတော့ဘဲသင်ဤအမှားများဆုံရှုံပြောက်ွယ်မှုများနဲ့ကြောက်ရွံ့စိုးထိတ်မှုများကိုယူသားစွာဝန်ခံရမြည်ဤတို့လုဆောင်ခြင်းကသင်ဤအထီရောက်ဆုံးသောအမှုတော်လုပ်ငန်းဖြစ်နိုင်ပါသည်လူတို့သည်ကျွန်ုပ်တို့ဤခွန်အားအစွမ်းသတ္တိများကိုကြွားဝါခြင်းကိုကြားရသောအချိန်ထဲကျွန်ုပ်တို့ဤအားနည်းမှုတွေ၌ဖျားသခင်ဤယေရှုတော်ကမိခဲ့တို့မားဆာခဲ့တီကိုကြားရသောအခါပူ၍တတတာခွန်အားရရှိကြသည် ရှင်ဘောလူသည်ဤချက်ကိုကောင်းစွာနားလည်သောပောက်ခဲ့သည်အထူးသဖြင့်ယောဂဝေဒနာကိုပြင်းထန်စွာခံရကြနေသည့်စိတ်တကြအကြောင်းယူသားစွာဝေခံခဲ့၏သူကညီကိုတို့အာရှိပြည်၌ငါတို့ခံရသောဆင်းရဲခြင်းသည်ဟူသောအသက်မလွတ်နိုင်ဟုထင်ရ၍မခံနိုင်အောင်အတိုင်းထက်အလွန်လေးသောဆင်းရဲခံရသောအကြောင်းကိုတင်းတို့မသိဘဲနေစေခြင်းကငါတို့အလိုမရှိငါတို့သည်မိမိကိုကိုအစင်မကူစားဘဲတည်သောသူတို့ကိုထားမြောက်စေတော်မူသောဖျားသခင်ကိုကူစားမည်အကြောင်း သေးသေးခုစီရင်ခြင်းကိုကိုယ်တိုင်ခံရတဲ့တူဖြစ်၏ဟုဝန်ခံခဲ့၏။ရှင်ဘောလူကမိမိတန်တရားနှင့်စိတ်တကြဆင်မှုအတွေ့အကြုံကိုလျှို့ဝှက်ထားခဲ့ပါကလူသားမောင်များစွာတို့ကသူ့အတွေ့အကြုံမှအကျိုးကျေးဇူးကိုခံစားရရှိမိမှာမဟုတ်ပါ။ဝေးမြသောအတွေ့အကြုံကသာသူတစ်ပါးတို့အားမားစကူညီနိုင်လိမ့်၏။အော်ဒိုးစ်ဟက်စလီကအတွေ့အကြုံဆိုတာကတင့်မှာဖြစ်ပျက်ခဲ့တဲ့အဖြစ်ပြက်တာမဟုတ်ဘူး။တင့်မှာဖြစ်ပျက်လာသည်များကိုတင်ကဗာလုတ်လိုက်ခြင်းဆိုတာဖြစ်ပါတယ်ဟုဆိုခဲ့၏။ သင်တတမှာဖြစ်တန်းခဲ့ရတော့အတွေ့အကြုံများဝင်ပါလို့မလဲသင်ခန်းစာရတော့နာကျင်မှုများကိုအချီးနှီးမဖြစ်စေပါနဲ့ သူတို့ဘာတော့အားကုညီမားစားဖို့ရန်အတုံးဖြူပါအမှုတော်မြတ်အတွက်တင့်အားဘုရားသခင်ပုံဖို့နေတဲ့နီးလန်းငားတွေကိုလည်လာပြီးတဲ့အခါကိုရောအတွက်အစီကံစီလိုသောရည်ရွယ်ချက်အတွက်ဘုရားသခင်မှတင့်ကိုပြင်ဆင်ပြူပြင်ခဲ့ပုံကြောင့်တင့်သည်ဘုရားသခင်၏အချို့ချာအားနာနှင့်ရှင်းလင်းသောစိတ်ကူးအယူအဆကိုနည်းနည်းစွာတံမိုးထားအတိမတ်ပြူလာလိုက်မယ်ဟုကျွန်ုပ်မျှော်လင့်ပါတယ်တင့်အားပုံသွင်းပုံဖို့ခဲ့ပုံကိုအတုံးဖြူခြင်းကအမှုတော်လုပ်ငန်းအကျိုးဖြစ်ထွန်းမှုနှင့်ကိုစိတ်ချမ်းသာကြည်နဲ့အာရမမှုရဲ့လျှို့ဝှက်ချက်ပင်ဖြစ်တယ် သင်၏ပင်ကိုယ်ဇိုင်နဲ့သင်၏အတွေ့အကြုံများအောကောင်းဆုံးဖော်ပြနိုင်နေတယ်။တင့်နှလုံးဆန္ဒရှိသောနေရာမှာတင်းဝိညာဉ်စုယေစုများနဲ့စွန့်ရည်တက်တိများအုံးတို့ပြုတဲ့အခါသင်ဟာအထူးယောက်ဆုံးလောက်ဆောင်နိုင်သူဖြစ်လာပါမယ်။အံဝင်ခွင်ကျဖြစ်လေသင်ဒီအောင်မြင်မှုရလေပင်ဖြစ်မယ်။တောင့်သက်တည်းမိမိရည်ရွယ်ချက်ကိုတောင့်သက်ဆင်ခြင်း တွေးစာမြည်အချက်မြည်သူကားမြှောက်ချလုပ်မဖြစ်နိုင်မီစင်ချင်ရမြန်ပိုက်တင်းတို့သည်စုကျေးစုတော်ကိုအတီးအီးခံရကြသည်နှင့်အင်းဘုရားတိခင်အထူးထူးအပြားပြားသောစုကျေးစုတော်ဗန္ဒာဆူကောင်းကဲ့သို့အချင်းချင်းဝီငှပေးကမ်းကြတော့တစ်ပေးခန်းကြီးလေးအငဲတဆင်းစင်စားစင်ချင်ရမြေကုန်းဘုရားသည်ပေးထားသည့်မြေသည့်ဆွမ်းရည်တို့မဟုတ်ကိုပိုင်အတွေ့ကြောင့်ကိုကျွန်ုပ်သည်မိမိအသိတော်ကိုပေးလိုနိုင်မည်နည်း